ားလုံးမမင်ပါငါ UK မှာ Stay Facebook နဲ့ YouTube channel ကနေကြိုဆိုပါရဲ Champions League တက်ပြီးအောင်းလိုက်ပါပါဒါကျွန်တော်တို့ England Premier League ကစနေနေ့ရဲ့ဆုံးဆုံးပွဲဖြစ်ဒါ Liverpool အသင်းရဲ့ပွဲရှိတာပေါ့လေ Ipswich Town ရဲ့ခွင်သွားကန်တယ်ကျွန်တော်က Arsenal ရဲ့ Everton ကိုရောက်တဲ့အချိန်မှာဒီနေ့ဆိုးတော့ဒီပွဲကိုကျွန်တော်ကကြည့်လို့ရတယ်ပေါ့လေတို့က7နှစ်ခွဲကန်တယ် Arsenal က3နာရီမှကန်တော့ဈာထဲမှာကွတ်တီနေဒီမှာ Liverpool အသင်းကဒါဒီပွဲမှာဒါပထမပိုင်းမှာတော့ Ipswich Town ကို shocking display နဲ့ကစားခဲ့ကျွန်တော်ထင်တော့မထင်ဘူးဒါပေမဲ့အဓိကတော့အပြောင်းလဲရတော့ quality ရတယ်ဒီတဲ့ Alisson အသင်းကဒုတိယပိုင်းမှာကစားတဲ့ level က different level ပဲအဲ့ဒါပါပဲတော့တို့တောင်းချောစတော့ကဖြစ်တယ်ကျွန်တော်အမြဲတမ်းမျှော်လင့်ထားတဲ့အတိုင်း Robert Bush နဲ့ Michael Sack ကို double pivot ထားပြီးတော့မှ support line ကို attacking မှာထားတယ်ဒါက4231 formation ပုံကိုစတယ် 4231 စာရင်အဲ့ဒီမှာ Michael Sack နဲ့ Robert Bush ကဒီပင်ကိုမှကစားပြီးတော့မှဒါ Luis Diaz ရဲ့ support line ရဲ့ Salas နဲ့အထောက်မှာဒီကူချူတာကိုထားတယ်ခံစစ်ပါတော့ anti-rotation ရဲ့ front tie ရဲ့ concession နဲ့ဖန်ရစနာအားလုံးကားတယ်။ Ipswich Town ကတော့ကျွန်တော်တို့သူတို့ရှိမှာ Hutchinson တို့ပါတော့ချက်ပိတ်ရှိရပါလေ။နောက် Man City ကခေါ်ထားတဲ့ Lillian Delap, Hutchinson ဆိုရင် Chelsea ကအပိဒတ်ခေါ်ထားတဲ့ကစားမ Kevin Phillips ကတော့မပါဘူး။ဒီပွဲကပထမပိုင်းမှာ Kevin McKenna ရဲ့အပြင်ကြည့်တယ်။ပုံကောင်းတာလေ။ Liverpool ကိုလုံးဝ pressure ပေးတယ်။ Liverpool ကိုရှုံတားခတ်တာမပေးဘဲနဲ့ပေါ့တောင်းရှော့ pressure ပေး Liverpool ကိုကျွန်တော်ကြည့်မှာပထမပိုင်းကတော့စုတ်ပြတ်နေတယ်လေ။ကျွန်တော်တို့ခြေစွမ်းအလောက်မဟုတ်ဘူးတောင်းရှော့ရုံးခံရ။ဘာလို့ဆိုရှုံတားခတ်တာမတည်ဘူး။ဒါပေမဲ့ဒီပွဲတပွဲလုံးမှာလီဗာပူးအသင်းကလုံးဝ bright ဖြစ်နေတဲ့ကစားသမားတစ်ယောက်ရှိအဲ့ဒါကမိုဟမက်ဆာလာဟ်ပဲပထမပိုင်းမှာတည်းကသူကအကောင်းဆုံးရနိုင်တဲ့ chance ကိုသူပေးသူတယောက်တည်းချိန်ပန်ပြီးတော့မှာဟာလီဗာပူးကကိုးရဖို့အဆောက်တိုက်ဆစ်တယ်ကျန်တဲ့ကစားသမားတွေအကုန်စွာခဲ့ဖြစ်တယ်ဒါပေမဲ့ different game က issue တောင်းတာပထမပိုင်းမှာလုံးရတဲ့ပုံတော့ဟာ energy တုံးလိုက်ပုံကဒီကမှာမလုံးဝကျသွားတယ်သူဆိုတာကဒီဘဝကစပြီးတော့ကွင်းထဲမှာပုံလုံးတွေရတယ်စပြီးတော့အလေကျော်ရထောင်းဆောက်ပေါက်တက်ရှိမှာဒီ train ကပြီးတယ်ဒီ government bus ရပြီးတယ်နောက် van dyke ချပြီးတယ်ဒီလို through ball တွေ dive နဲ့ ball တွေအလေကျော်ကစပြီး enjoy ဖြစ်ကြတယ်ကကွင်းက liverpool ကွင်းဖြစ်တယ်ကျွန်တော်ဒီရပိုင်းမှာ liverpool ကကိုးတင်းတေးကြတယ်ဒီ၅၆လုံး၅လုံးလောက်ရအပိုင်းတွေအများကြီးပဲရတယ်ရတာမှာအများကြီးမှရတယ်ချူတာကူကအပိုင်းရတဲ့အခွင့်အရေးမဝင်ဘူးကိုစားလက်ကိုယ်တိုင်နဲ့နောက်ထပ်ကိုးရမယ့်အခွင့်အရေးမဝင်ဘူးဒါပေမဲ့တကယ်ကိုရသွားတဲ့ပထမလုံးဆိုရင်ဒါလူပါမှုအတင်းကဘယ်လိုပြောမလဲဆိုတော့ထုံးစံတိုင်းပေါ့လေဒါသူ့အတင်းရဲ့ဒါ Jurgen Klopp error မှာလေအမြဲတမ်းကယ်တင်နေတဲ့ဒါဘယ်လိုပြောမလဲဆိုတော့ TV Twitter ဒါဒီကိုတူတာပြင်းသွားတယ်အဲ့မတိုင်ခင်ပေါ့လေပထမပိုင်းပြည့်ရချိန်မှာခနာကင်းနဲ့ concession နဲ့လေဒါကတော့လူပါမှုလိပြအခက်ခက်ဆက်ဆက်ပဲ Jurgen Klopp ဆိုလေလိပြဒါပါပဲပြီးရင်စနေပတ်ဒီလေးတဲ့အချိန်တိုင်းဒီဘက်မှာ concession နဲ့ခနာတိလေးတဲ့ဒါပေမဲ့ Jota က minute 60မှာထွက်ကဘာဘက်ရှာစားပြီးတော့နောက်ထွက်လို့ပြီးတယ်ထွက်ကဆင်းလို့ဆာလက်ကိုသူ့ကိုချပြန်တော့ကောင်းတယ်ဒါအဲ့မှာလုံးဝမတက်နိုင်ဘူးလေဆာလက်ကအပြစ်ပါလာတဲ့အကြရတဲ့ကဂျူတာကိုပေးရင်ဂျူတာကလလပပကံလို့ပါတယ်ရေလူသူစိုးရတဲ့ကိုရတဲ့အဲ့မှာစားပြီးတော့ 1-0 ဖြစ်သွားတယ်အဲ့ကစားပြီးတော့ completely different game ဖြစ်တယ်လီဗာပူးက chance after chance after chance နဲ့ဒါအခွင့်အရေးအများကြီးရပြီးတော့နောက်ပိုင်းမှာဒီချက်မကကိုရတာပေါ့လေအမှန်တမ်းပြောရှော့တာကက်ကလီဗာပူးကဒီလိုပတ်ပါလေအများကြီးရခဲ့ပြီးတော့ကိုယ်ကတောက်လျှောက်ဆူမူထားတယ်။ဒါဆာလတ်ကကျွန်တော်ကပြောလို့ဒီပွဲရဲ့ဒါလီဗာပူးရဲ့အကောင်းဆုံးကစားမဖြစ်ဘူး။ဒီပွဲမှာလည်းချေဆောင်ပြပြီးတော့ဒါလီဗာပူးရဲ့ဒုတိယဂိုးကိုသူပဲကျွင်းသွားတယ်။မိနစ်65မှာအာဂျင်ဗန်ဒိုက်ဒိုက်ကနေပို့ပေးလိုက်တယ်။ပေးလိုက်တဲ့အလုံးအားတွေသူရှိသေးတယ်။သူထဲကိုပြန်ချတယ်။တိတ်မချဘူး။နည်းနည်းလေးဒီဖလက်ဖြစ်သွားတာလည်းပါတယ်။အဲ့မှာဆပ်ပွန်ဆိုင်းချပြီးတာကလည်း flight ဖြစ်ပြီးတော့မိုဆာလက်ရောက်သွားတယ်။ရောက်သွားပြီးတော့မှအဲ့ရနေစားပြီးတော့မိုဆာလက်ကဒါသူ့အတွက်ကိုတင်လာတူပြပြလေးကိုစားရောက်ထဲကနေဥပဒေကိန်းမှာစစ်စစ်ပေါင်းတွင်းကိုကိုကိုတီးတင်တာဒီဘဘူးကကိုပြပြလေးကြတယ်ခွန်ပွဲတိုင်းမှာရတဲ့ကောင်းတယ်မတန်းကိုဆက်ပြီးထိန်းထားတယ်သူကတော့အခုလက်ရှိမှာရာသီအခွင့်ပါကိုကိုတွင်းပြီးတော့အဆူရဲ့ဘက်ကိုထပ်ပြီးထိန်းထားတယ်ဒီကနေ့ကလည်းဒါမပြောမလဲဒါထုတ်ဖို့ဆိုတာမဖြစ်တည်တာအောင်ဒီဘဘူးတွက်အရေးပါတယ်မူဆာလကဒီပွဲပါတယ်ကိုတွင်းနဲ့ကိုတိုင်တကူဖာတည်တယ်ဒါခွန်နာပရက်တီအပါဝင်ဒီဘဘူးက chance အများကြီးရတယ် PCS နဲ့ဒီတိုင်းနဲ့ဒီဘဘူးကပြအန်ဆိုကကျွန်တော်ကြိုက်တဲ့ချက်ကအန်ဆက်ကဒါ train ကိုဒါ concept ကိုမှထုတ်ပြီးတော့ဒီ corner break နဲ့လေးတယ် gap ကို shooter နဲ့ထည့်တယ် shooter ကိုထုတ် gap ကိုလေးတယ်နောက် anti robinson ကို silicate နဲ့လေးပြီးတော့အပြောင်းလဲပြီးအားကြီးလို့သွားတယ် quality ဒီမှာပါလေ gap ကိုချလိုက်လို့ဝါကပ်ပြလို့ပေးတက်ပြန်အဲ့ကြမှာ i won't ဘာလို့ပြောမလဲလေလောက်ပြီးတော့လက်ကုပ်ပြီးတော့ဆိုတော့ဟိုဝါကပ်ပွဲတည်းမှာပြတယ်ဆိုပေါ့လေဒါပေမဲ့ liverpool အနေနဲ့ပထမပိုင်းမှာဒီကရာရုံးကြရတယ်ဒုတိယပိုင်းမှာတော့ different level different level အကောင်းဆုံးဆွမ်းဆောင်သွားတယ်သူတို့ရဲ့အဓိကကစားမဖြစ်တဲ့မိုဟမက်ဆာလာမိုဆာလာကလီဗာပူးရဲ့ main ပဲဒါပေမဲ့ကျွန်တော်တို့ Jurgen Klopp error မှာ4-2-2ချောင်းလုံးတွေးကြတာကနေ4-2-3-1ကစားတယ်ဘာမဘက်ရှာနေရာပူလာလာတယ်
လိုပြောမယ်ဆိုတော့မက်ကလက်ဆာနဲ့မက်ကလက်ဆာကလိုက်တဲ့အလုပ်ဆိုရင်တော့ one of the worst shoot လို့တော့ပြောလို့ရတယ်ဘေးထွက်သွားတာပေါ့လေအားဖြင့်ဒီပေါ့ဘေးကအကိုးတန်းတွင်းကို၂ကိုးနဲ့ကိုးပြက်နိုင်တဲ့ဒါမလဲဒီကိုးကသို့တဲ့ short down ဖြစ်တော့ပထမဆုံးတွေ့ရပြီးအစပွဲအာနိုဆော့ရဲ့အဲရောမှာနှစ်ကိုးပြက်နဲ့နိုင်တဲ့ clean sheet ရပြီးတော့ဒါ၃မှတ်ရရှိပြီးတော့ short down ဖြစ်တော့နိုင်ပွဲစတင်ရရှိပါလိမ့်ပါလေအားလုံးကျေးဇူးတင်ပါတယ်